ပတ်ဝန်းကျင်မှာပြင်းထန်တဲ့တိုက်ပွဲငွေသက်တွေဖုံးလွှမ်းနေပါတယ်။မြင်းတပ်တွေဟာတိုက်ပွဲဝင်ဖို့အသင့်ပြင်နေခဲ့တယ်။တနက်တန်အမြောက်တန်တွေကြောင့်အမိန်ပေးတန်ကိုကောင်းကောင်းမချရပေမဲ့ရှေ့ကိုချီတက်ဖို့အသင့်ဖြစ်နေပါပြီ။ဒါပေမဲ့ကန်ဆိုးစွာပဲဒီရဲရင်နဲ့စစ်တီတွေရဲ့တိုက်ပွဲဝင်မှုကကြီးကျယ်တဲ့တိုက်ပွဲဝင်မှုဖြစ်တမိုင်းမတွင်ခဲ့ပါဘူး။အဲ့ဒီစာခရိုင်းမီးယန်စစ်ပွဲတွင်ကယူမိုက်မှုရဲ့ပြရုပ်တစ်ခုဖြစ်တာတမိုင်းတွင်သွားခဲ့ပါတယ်။19ရာစုမှာဖြစ်ပျက်ခဲ့တဲ့အသေးပြောက်များဆုံးဥရောပစစ်ပွဲတွေထဲကတစ်ခုဟာခရိုင်းမီးယန်စစ်ပွဲပါ။နှစ်ဖက်လုံးကစစ်ဗိုလ်ချုပ်တွေရဲ့ရေချင်းမပြေဝတာနဲ့ဘာအကျိုးမြတ်မှမရှိတဲ့စစ်ပွဲကြီးဖြစ်လူသိများပါတယ်။စစ်ပွဲရဲ့တက်ရောက်မှုတွေကိုချက်ချင်းခံစားခဲ့ကြရပေမဲ့ဒီစစ်ပွဲရဲ့ရေရှည်တက်ရောက်မှုကဥရောပရဲ့သမိုင်းကြောင်းတစ်ခုလုံးကိုပြောင်းသွားစေခဲ့ပါတယ်။ဒီကနေပထမကမ္ဘာစစ်ကိုဦးတည်စေမဲ့အဖြစ်တွေလည်းစခဲ့ပါတယ်။ 1900 ပြည့်နှစ်ထီးနန်းဆိုးဆန့်စဉ်ကတည်းကရုရှားဘုရင်ဟာပင်လယ်နက်ရဲ့အနွေးပိုင်းရေထွက်ပေါက်တွေကိုချုပ်ကင်ထားပါတယ်။ဒီနေရာကအော်တိုမန်အင်ပါရာရဲ့လွှမ်းမိုးမှုအောက်ရှိနေတဲ့နေရာပါ။ဒါပေမဲ့19ရာစုမှာတော့ခရစ်ယာန်ဥရောပသားတွေရဲ့အမျက်ကြောင့်အော်တိုမန်တွေရဲ့ဩဇာဟာကျဆင်းလာခဲ့ပါတယ်။ဒီကျဆင်းမှုကိုရုရှားတွေကအမျက်ထုတ်ဖို့အားတန်ခဲ့ကြပါတယ်။နပိုလီယန်စစ်ပွဲတွေကြောင့်လှုပ်လှုပ်ရှားရှားတွေဖြစ်ပြီးမှဥရောပကအင်အားကြီးနိုင်ငံတွေဟာဟန်ချက်ငြိမ်အောင်ထိန်းထားခဲ့ကြကြပါတယ်။ဒါကသူတို့နဲ့နယ်မြေချက်ချင်းတို့ရုရှားကြားတင်းမာမှုတွေမြင့်တက်လာစေခဲ့ပါတယ်။ဒီတင်းမာမှုက1853ခုနှစ်မှာပေါက်ထွက်သွားပါတယ်။အော်တိုမန်အင်ပါရာမှာခရစ်ယာန်တွေရဲ့ခွင့်ရင်းနဲ့ပတ်သက်ပြီးအငင်းပွားရာကစခဲ့ပါတယ်။အရှေ့အလယ်ပိုင်းကိုဩဇာလွှမ်းမိုးမှုရှိစေဖို့အတွက်ပြင်သစ်တွေဟာသူတို့ကိုသူတို့မြင့်မြတ်နေမြေကခရစ်ယာန်သာသနာကိုကာကွယ်သူဖြစ်ကြေညာခဲ့ပါတယ်။ကက်သလစ်ချက်ကြောင်းဟာကြံချက်ကြောင်းတွေမြင့်မြတ်နေမြေတွေနဲ့ပါလက်စတိုင်းသားတွေပေါ်အာဏာအပြည့်ရှိတယ်ဆိုတဲ့ဥပဒေကိုအော်တိုမန်ဆော်ဘာပထမအဒူမာဂျီကိုထုတ်ပြန်မှုဖြောင်းပြခဲ့ပါတယ်။ဒါကရုရှားမှာရှိတဲ့အရှေ့ပိုင်းအော်တိုဒေါက်ချက်ကြောင်းကိုမကြေမနက်ဖြစ်စေခဲ့ပါတယ်။အရင်ကအော်တိုဒေါက်ချက်ကပဲကြံချက်တွေအကုန်လုံးကိုထိန်းချုပ်ထားတာပါ။တကယ်တမ်းမှာတော့ရုရှားရောပြင်သစ်ရောကခရစ်ယာန်ဘာသာကိုဦးစားပေးခြင်းလို့လုပ်တာမဟုတ်ပါဘူး။ပါလက်စတိုင်းကချက်တွေကိုထိန်းချုပ်တာကအရှေ့လေပိုင်းမှာဩဇာလွှမ်းမိုးနိုင်မှုအတွက်ဗျူဟာကြချင်းကပ်ခြင်းပါပဲ။ပြင်သစ်အင်ပါရာဟာရုရှားတပ်တွေကိုခေါင်းချင်းဆိုင်တိုက်ဖို့စိန်ခေါ်လိုက်တာပါပဲ။အော်တိုမန်အင်ပါရာကတော့ဂျားကပြေစာပင်ဖြစ်လာခဲ့ပါတယ်။အရင်ဆုံးနောက်မဆုံးမဲ့ရုရှားဘုရင်ပထမနီကိုလက်ကအော်တိုမန်စော်ဘွားစီတန်တမန်နဲ့တဝင်လှပို့ပြီးစိတ်ပြောင်းဖို့တွန်းအားပေးခဲ့ပါတယ်။ဒီအားထုတ်မှုကအောင်မြင်ခဲ့ပြီးစော်ဘွားဟာချက်ကြောင်းတွေအုပ်ချုပ်ခွင့်ကိုရုရှားအော်တိုဒေါက်ချက်ကိုပြန်လည်လွှဲပြောင်းမိခဲ့ပါတယ်။ရီမန်းညက်ကြီးတဲ့တတိယနပိုလီယန်ဟာချက်ချင်းပဲပင်လယ်နက်ထဲကိုစစ်သင်္ဘောတစ်စင်းဆိတ်လွတ်ပြီးပါဝါပြခဲ့ပါတယ်။ဒါကြောင့်အဒူမာကြီးလည်းဗပြောင်းသွားပြန်ပြီးကက်သလစ်ချတ်ရဲ့ဩဇာကိုထာဝရယုံကြည်တယ်ဆိုပြီးတဖန်ကြေညာခဲ့ပြန်ပါတယ်။နောက်ထပ်ညှိနှိုင်းမှုတွေကဘာမှအလုံးမဖြစ်တော့ပါဘူး။ဗြိတိရှအင်ပါယာဟာအော်တိုမန်အင်ပါရာဘက်ကဝင်ရောက်လာခဲ့ပြီးစော်ဘွားကိုကြောတောက်နောက်ခံလှုပ်ပေးခဲ့ပါတယ်။ဘယ်ဘက်ကမှလည်းအလျှော့ပေးဖို့ဆန္ဒမရှိခဲ့ပါဘူး။ဒါကြောင့်1853ခုနှစ်မေလမှာရုရှားစစ်တပ်နှစ်ခုဟာပရူးမြစ်ကိုဖျက်ကျော်ပြီးအော်တိုမန်အင်ပါရာကဘော်ကန်ပြည်နယ်ကိုကျူးကျော်ခဲ့ပါတယ်။ရွေးစရာမရှိတော့တဲ့အော်တိုမန်အင်ပါရာကရုရှားတွေကိုစစ်ကြေညာခဲ့ပြီးရုရှားတွေဆက်လက်ချီတက်လို့မရအောင်ဒန်ယူဘီမြစ်ကိုစစ်တပ်တွေဆင်လွတ်ခဲ့ရပါတယ်။စက်တင်ဘာရောက်ချိန်မှာအော်တိုမန်အင်ပါရာဟာဒန်ယူဘီမြစ်တစ်လျှောက်မှာခံတပ်တွေစောက်ဖို့ပြင်ခဲ့ကြပါတယ်။အရေးချင်းရှိတဲ့ဗိုလ်ချုပ်အိုမာပါရှာရဲ့ဦးဆောင်မှုနဲ့အတူနိုဝင်ဘာလအစောပိုင်းမှာပထမတိုက်ပွဲစခဲ့ပါတယ်။အော်တိုမန်တွေဟာမြစ်ကိုဖြတ်ပြီးသိမ်းပိုက်ခံထားရတဲ့အော်တန်နီတာကိုပြန်လည်သိမ်းယူခဲ့ပါတယ်။မျက်မှောက်ခင်မှာတော့အော်တန်နီတာကရိုမေးနီးယားပါ။ရုရှားတွေဟာနယ်မြေပြန်လည်သိမ်းပိုက်ဖို့တံပြန်တိုက်စစ်ဆရာကနေအသေးပြောက်များပြီးအရှုံးနိုင်မပေါ်တဲ့တိုက်ပွဲဖြစ်ခဲ့ပါတယ်။နှစ်ဖက်လုံးမူလနေရာတွေကိုပြန်လည်ဆုတ်ခွာခဲ့ရပါတယ်။လက်ကျန်တစ်နှစ်လုံးဘောလကန်မှာဖြစ်တဲ့တိုက်ပွဲတွေဟာဒီတိုင်းပဲဆက်ဖြစ်နေခဲ့တာပါ။မပြတ်သားတဲ့ရလဒ်ကအနိုင်ရဖို့နီကိုလက်ဘုရင်ဟာသူနဲ့ရေရှည်မဟာမိတ်ဖြစ်တဲ့ဩစတြီးယားဘက်ကထောက်ကူရဖို့မျှော်လင့်နေခဲ့ပါတယ်။ဒါပေမဲ့ဩစတြေးလျတွေကတော့ဝင်ပါဖို့တုံ့ဆိုင်နေပါတယ်။အဲ့ဒီစာအားကြီးတဲ့အနောက်တိုင်းနဲ့ပဲဆွေးနွေးပွဲလုပ်ခဲ့ပါတယ်။ဆွေးနွေးပွဲကိုဗီရန်နာမှာကျင်းပခဲ့ပြီးပြင်သစ်ဗြိတိန်နဲ့ပရက်ရှားကနိုင်ငံကိုယ်စားလှယ်တွေတက်ရောက်ခဲ့ပြီးစစ်ပွဲဆုံးသတ်ဖို့တိုင်ပင်ခဲ့ကြပါတယ်။ဆွေးနွေးနေတုန်းမှာရုရှားစစ်သင်္ဘောတွေကစီနာစစ်ကမ်းကအော်တိုမန်ရေတပ်ကိုဝင်တိုက်ခဲ့ကြပါတယ်။ရန်သူထောက်ပံ့ရေးသွေးကြောကိုဖျက်တောက်ဖို့ရုရှားတွေဟာစတင်တိုက်ခိုက်ပါတယ်။ဒါကသင်္ဘောအမြောက်တွေကိုပထမဆုံးအသုံးပြုခြင်းဖြစ်ပြီးအော်တိုမန်သင်္ဘောတွေမှာအပေါက်တွေဖြစ်ကုန်ပါတယ်။အော်တိုမန်3000ကျော်တိတ်ဆုံးခဲ့ပြီးသင်္ဘောတွေလည်းအကုန်ပျက်စီးသွားပါတယ်။ China ka phipya ha achar inaaji naingen dwi ko tatlan thalu phit thwa kae parel. Vienna ka kosalai dwi ha le nyainyain yu phot myan somphyak kae pi December la ma Sobwa Abumaji ne Nicolas Pyin than nyainyain tawin lwa po kae parel. Nicolas ka nyainyain tawin lwa pa achat dwi ko lakkan pi mae Sobwa ka taw nyin phe kae parel. Da jaung naingen swai twai chin ni ha le macha kae ma phe takkan yat thwa kae parel. တိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့ပြီး 1854 ဖေဖော်ဝါရီမှာ ဗြိတိန်နဲ့ပြင်သစ်တို့က ရုရှားတွေကို ဗော့ဒ်ကန်ကတက်ဆုပ်ရင်ဆုပ်မဟုတ်ရင်သူတို့ပါဝင်ပါရလိမ့်မယ်လို့ ရာဇသံပေးပါတယ် ဒါပေမဲ့အခုတော့ ရုရှားတွေဟာလည်း နောက်ဆုတ်ဖို့ ညှင်းဆန်လိုက်ပါပြီ ဒါကြောင့် 1854 မတ်လမှာ ဗြိတိန်နဲ့ပြင်သစ်တို့က ရုရှားကိုစစ်ကြေညာပါတယ် အကျိုးအမြတ်မရနိုင်တာနဲ့ ဘယ်ဘက်မှမပါတဲ့ ဩစတြီးယားပါပါလာမှာစိုးတာကြောင့် ဇူလိုင်လမှာ နီကိုလတ်ဟာ သူ့တပ်တွေကို ဗော့ဒ်ကန်မြို့ကနေဆုတ်ခွာစေခဲ့ပါတယ် အဲ့ဒီအချိန်တုန်းက ရုရှားဟာ ဩစတြီးယားရဲ့ အရေးပါဆုံးမဟာမိတ်နိုင်ငံတစ်နိုင်ငံမှာ စစ်တွင်းမှာ ရုရှားတွေကိုမကူညီခဲ့တာကြောင့် 19 ရာစုတစုလုံး ဩစတြီးယားဟာ တန်တမန်ဆက်ဆံရေး ဖြတ်တောက်ခြင်းခံခဲ့ရပါတယ် ရန်လိုမှုတွေယာယီရပ်ဆွဲသွားတာနဲ့အတူ စစ်ကြီးလည်းဒီမှာတင်အဆုံးသတ်သွားသင့်ပါတယ် ဒါပေမဲ့ ရုရှားရဲ့နေမြေချဲ့မှုကိုအဆုံးသတ်ချင်နေတဲ့ ဗြိတိန်နဲ့ပြင်သစ်တွေဟာ ဆက်လက်စစ်ပွဲဆင်နွှဲဖို့ရွေးခဲ့ကြပါတယ် ဒါကြောင့် ခရိုင်းမီးယန်း ကျွန်းဆွယ်ကိုကျူးကျော်ခဲ့ကြပါတယ် Crimean ကျွန်းဆွယ်ကိုကျူးကျော်ခြင်းကပင်လယ်နဲ့အတွင်းက ရုရှားရဲ့ရေတပ်အင်အားကိုချိနဲ့သွားစေပါတယ် ဒီကနေအရှေ့အလယ်ပိုင်းနဲ့ Balkanမှာ ရုရှားတွေရဲ့လွှမ်းမိုးမှုလည်းရောကျသွားခဲ့ပါတယ် စက်တင်ဘာမှာ အင်္ဂလန်မဟာမိတ်တွေဟာ Sebastopolမြို့ မြောက်ပိုင်းကမ်းခြေကိုချဉ်းကပ်ခဲ့ပါတယ် ဒီကနေပြဿနာတွေကချက်ချင်းစလာပါတယ် ကျူးကျော်တဲ့စိုက်ကပ်ရာနေရာကိုစီမံပုံကစိုးဝါးခဲ့ပါတယ် ရောက်ချင်းတင်မောပေါ်ကပစ္စည်းတွေချဖို့လိုတဲ့ကိရိယာတွေမရှိပါဘူး ဒါကြောင့်အနီးဝန်းကျင်ကလှဲတွေရင်တွေကိုခိုးယူလူယူခဲ့ကြပါတယ် ပစ္စည်းတွေကိုနေရာချတဲ့အခါမှာလည်းရွက်ဖြင့်တွေနဲ့ကန့်ထိုးဖို့လိုတဲ့ပစ္စည်းတွေမပါတာကြောင့် စစ်သားတွေဟာမိုးရဲလေထဲမှာပဲအိတ်ခဲ့ရပါတယ် ပိုဆိုးတာကရိတ်ခတ်နဲ့ရေမလုံလောက်သလို ကာလာဝမ်းယောဂါနဲ့ တခြားယောဂါဖြစ်သူတွေကိုကုသဖို့ဆေးဝါးတွေလည်းပါမလာခဲ့တာပါ ၄ ရက်မြောက်နေ့မှာတော့ ကျူးကျော်စစ်ဆင်နွှဲတဲ့တပ်ဟာဒီလိုပောက်ကိယမားတွေကိုကျော်လွှားနိုင်ခဲ့ပြီး Sebastopolကိုဦးတည်ထွက်လာခဲ့ပါတယ် ပထမဆုံးစစ်ချီတဲ့နေ့မှာပဲမဟာမိတ်တွေဟာ အယ်လ်မာမြစ်တစ်ဖက်ကကုန်းမြင့်ထက်မှနေရာယူထားတဲ့ ရုရှားတွေနဲ့ထိပ်တိုက်တွေ့ပါတော့တယ် နောက်နေ့မနက်မှာမဟာမိတ်တပ်တွေဟာမြစ်ကိုဖြတ်ပြီး ရုရှားတွေကိုစတင်တိုက်ခိုက်ကာ အယ်လ်မာတိုက်ပွဲကိုစတင်ခဲ့ပါတယ် ခုခံသူတွေဟာအင်အားချင်းမမျှဖြစ်နေခဲ့ပါတယ် ရုရှား 3,7500 ဟာအင်အား 5,6500 ရှိတဲ့ကျူးကျော်တပ်နဲ့ရင်ဆိုင်ရပါတယ် ဒါပေမဲ့ ရုရှားတွေဟာမတ်ဆောက်တဲ့ကုန်းမြင့်ထိပ်ကနေနေရာအသာစီးယူထားခဲ့ပါတယ် ရုရှားတွေဟာဗြိတိန်ပြည်သစ်နဲ့ အော်တိုမန်တွေရဲ့ကျူးကျော်တိုက်ခိုက်မှုကို 3 နာရီကြာတောက်ခံပြီးဆုတ်ခွာခဲ့ပါတယ် ဒါပေမဲ့မဟာမိတ်တပ်မှာမြင်းတပ်ပါမလာတာကြောင့် ရုရှားတွေနောက်ကိုမလိုက်နိုင်ခဲ့ပါဘူး တိုက်ပွဲပြီးမှမဟာမိတ်တပ်တွေဟာ Sebastopolမြို့ကိုဝိုင်းထားလိုက်ပြီး ကျွန်းရဲ့အရှေ့တောင်ပိုင်းကဘဲလာကလာပါနဲ့ကမ်မစ်မြို့တွေမှာယာယီသင်္ဘောဆိပ်တည်ထားခဲ့ပါတယ် အဲဒီကနေအထောက်ပံ့တွေလက်ခံရယူပါတယ် အောက်တိုဘာမှာတော့သမုတ်တရားဖြတ်ပြီးတည်လာတဲ့မြောက်တွေနဲ့မြို့ကိုစတင်တိုက်စစ်ဆင်ပါတော့တယ် ဒါပေမဲ့ကာလာဝမ်းယောဂါကြောင့် ဗြိတိရှတပ်တွေဟာအင်အားနည်းနေပါတယ် ဒါကခုခံသူတွေကိုအားတက်စေပါတယ် အောက်တိုဘာ 25 ရက်နေ့မှာ ရုရှားတပ်တွေဟာဘဲလာကလာပါကဗြိတိရှတပ်တွေကိုဝင်ရောက်တိုက်ခိုက်ခဲ့ပါတယ် မဟာမိတ်တွေရဲ့ရိက္ခာအထောက်ပံ့တွေကိုဖျက်တောက်ပစ်ဖို့အတွက်အင်အား 2000 ပဲကိုစေလွှတ်ခဲ့ပါတယ် အော်တိုမန်တွေတာဝန်ယူထားတဲ့ဘာရွန်ဆော့ကုန်းမြင့်ပထမခန့်စစ်ကြောင်းဟာခဏအတွင်းမှာပဲ ရုရှားတွေရဲ့အနိုင်ယူတာကိုခံခဲ့ရပါတယ် အီရန်နဲ့ရုရှားမြစ်တပ်ဟာတောင်ဘက်ကုန်းပေါ်ကဒုတိယစစ်ကြောင်းကိုရှင်းလင်းပါတယ် ဒုတိယခန့်စစ်ကြောင်းကဗြိတိရှနဲ့အော်တိုမန်တွေရဲ့ခြေလျင်တပ်ဟာရန်သူမြင်းတပ်ကိုကြံ့ကြံ့ခံနိုင်ခဲ့ပါတယ် ဒီခန့်စစ်ကြောင်းဟာနောက်ပိုင်းမှာအနီးရောက်မြင်းငယ်လေးလို့နာမည်တွင်ခဲ့ပါတယ် တောင်ကုန်းရဲ့မြောက်ဘက်မှာတော့ပထမခန့်စစ်ကြောင်းကအမြောက်တွေကိုသိမ်းပိုက်ပြီး ဆုတ်ခွာတော့မဲ့ရုရှားတပ်တွေကိုကြားပြတ်တိုက်ဖို့ဗြိတိရှအမြန်မြင့်တပ်ကိုစေလွှတ်ခဲ့ပါတယ် ဒါပေမဲ့ဒီမိန့်ကိုပေးရမှာစကားနဲ့လက်ဆင့်ကမ်းပေးတာကြောင့်နားလည်မှုလွဲသွားပုံရပါတယ် ဒါကြောင့်ဗြိတိရှမြင်းတပ်ဘုဟာမြင်းတပ်တစ်တပ်လုံးကိုရုရှားမြောက်တပ်တွေကြီးစိုးနေတဲ့မြေနိမ့်ပိုင်းနဲ့ဆင်းတိုက်ဖို့အမိန့်ပေးခဲ့ပါတယ် ရလက်အနေနဲ့ကတော့မြင်းတပ်နဲ့စစ်ဆင်မှုကကြာရှုံးသွားခဲ့ပြီးမြင်းတပ်ရဲ့သုံးပုံတစ်ပုံဟာသေရင်သေဒဏ်ရာရရင်ရမဟုတ်ရင်အဖမ်းခံရပါတယ် မြင်းကောင်ကြီးတစ်ဝက်ကျော်သေသွားခဲ့ပါတယ် ရုရှားတွေဟာသူတို့လောလောလတ်လတ်သိမ်းပိုက်ထားနိုင်တဲ့ ဘာရွန်ဆော့ကုန်းမြင့်ကိုပြန်လည်ဆုတ်ခွာသွားချိန်မှာစစ်ပွဲလည်းတခန့်ရပ်သွားခဲ့ပါတယ် Sebastopolမြို့သိမ်းတိုက်ပွဲဆက်လက်ဆင်နွှဲနေပေမဲ့ ရုရှားတွေဟာဘဲလာကလာပါတိုက်ပွဲမှာအနိုင်ရတာကြောင့်စိတ်ဓာတ်တွေတက်ကြွနေပါတယ် ဒါကရန်သူတွေရဲ့ဖျို့ဖျဲဖြစ်မှုကိုကျေးဇူးတင်ရမှာပါ ဒ ဒီလိုစနစ်မကျမှုနဲ့မိန်ပင်သူတွေရဲ့ရေချင်းမပြေဝမှုတွေကစစ်ပွဲတစ်လျှောက်လုံးမဟာမိတ်တပ်တွေကိုပလိတ်ယောဂါလိုဒုက္ခပေးခဲ့ပါတယ်။ခိုင်မာတဲ့ခြေကုပ်စကန်တစ်ခုမရခဲ့ပါဘူး။ဘဲလာကလာပါတိုက်ပွဲပြီးမှရန်သူတွေရဲ့ထောက်ပို့လမ်းကြောင်းတွေကပြန့်ကျဲနေပြီးတိုက်ခိုက်ဖျက်ဆီးဖို့လွယ်ကူတယ်လို့ရုရှားဖြူဟာမှုတွေကတွက်ဆကြပါတယ်။နိုဝင်ဘာလ9ရက်နေ့မှာရုရှားတပ်သား 42,000 ဟာအင်ကာမန်ရွာနာကဗြိတိရှတပ်တွေကိုတိုက်ဖို့ဆုံးဖြတ်ခဲ့ကြပါတယ်။တပ်ကူတွေမြောက်ခင်ခန်းစစ်ကြောင်းတွေကိုအရဖြိုခွဲရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပါမနေ့စောပိုင်းမှာရုရှားတပ်တွေဟာမြူထူနေတာကိုအခွင့်ကောင်းယူပြီးဟုံးရစ်တောင်ကုန်းထက်ကဗြိတိရှခန္ဓာစခန်းကိုချဉ်ကပ်လာခဲ့ပါတယ်။ဟုံးရစ်မှာပြင်သစ်နဲ့ဗြိတိရှတပ်သား 13,000 ဝန်းကျင်ပဲရှိပါတယ်။ဒါကရုရှားတပ်ရဲ့3ပုံတစ်ပုံတက်တောင်နည်းနေပါသေးတယ်။အာရုံတက်မှာတော့တိုက်ပွဲဆခဲ့ပြီးရုရှားစစ်ဗိုလ်ဖီဒေါ်ဆွိုင်းမနော့ဟာဟုံးရစ်ကိုတိုက်ဖို့တပ်သား 10,000 ဝန်းကျင်လုပ်ခဲ့ပါတယ်။တိုက်ပွဲဆမှာတပ်စုနှစ်ကဗြိတိရှစစ်သား 2,900 နဲ့ပဲခုခံခဲ့ရပါတယ်။ဒါပေမဲ့တောင်ကြားကဗြိတိရှရှေ့တန်းခံတပ်တွေဟာရုရှားတွေတက်လာတာကိုမြင်ပြီးစတင်ပစ်ခတ်ပါတော့တယ်။ဒါကြောင့်တပ်စုနှစ်ကလူတွေလည်းသတိပြုမိပြီးပြန်လည်ခုခံပါတော့တယ်။ဒါပေမဲ့မြူတွေကြောင့်ဟိုးရစ်ကခုခံသူတွေဟာအေအားချင်းမမျှတာကိုသတိမထားမိပါဘူး။ရန်သူအင်အားကိုမသိသေးပဲရဲသွေးကြနေတဲ့ဘူမူဂျွန်ပန်နီဖေတာဟာတပ်စုတစ်ခုလုံးကိုတောင်ကုန်းအောက်ဆင်းရုရှားတွေနဲ့ထိပ်တိုက်ရင်ဆိုင်မှုအမိန့်ပေးခဲ့ပါတယ်။ရုရှားတပ်တွေဟာဟုံးရစ်ကိုအမြောက်တွေနဲ့ထုပြီးရန်သူအင်အားနှဲပါအောင်လုပ်ခဲ့ပါတယ်။ဒါပေမဲ့တပ်စုနှစ်ကကုန်းပေါ်မှာမရှိတော့တာကိုမသိခဲ့ကြပါဘူး။ဗြိတိရှစစ်သားတွေဟာမြူထဲကနေသူတို့ရှေ့မှာဘွားကနေပေါ်လာမှတံပြန်တိုက်စစ်ဆင်ပန်းသိပြီးစစ်ပွဲဆပါတော့တယ်။ရုရှားတွေဟာတပ်စုနှစ်ရဲ့ဘယ်ဝင်းကိုဖြုတ်ခွင်းဖို့ကြိုးစားပေမဲ့ရှေ့မတိုးနိုင်ဖြစ်နေပါတယ်။ရုရှားတွေရဲ့တထောင်တို့ခေဟောင်းတနက်တွေကဗြိတိရှတွေရဲ့ခေတ်မီရိုင်ဖယ်တနက်တွေကိုမရှင်နိုင်ခဲ့ပါဘူး။တိုက်ပွဲမှာရုရှားစစ်ဗိုလ်ဆိုင်းမနော့ကြာသွားခဲ့ပြီးတဲ့နောက်အထက်တန်းရာရှိတူကဥဆောင်ခဲ့ပါတယ်။အဲ့ဒီဥဆောင်သူလည်းနောက်ထပ်တိုက်ပွဲကြာသွားပြန်ပါတယ်။တတိယမြောက်ကွန်မန်ဒိုလှည့်ကိုရောက်လာပါတယ်။သူလည်းမိနစ်ပိုင်းပဲအသက်ရှင်ပြီးတိုက်ပွဲကြာခဲ့ပြန်ပါတယ်။ဒီအချိန်မှာတော့ကျန်တဲ့အထက်ရာရှိတွေဟာခေါင်းဆောင်နေရာယူဖို့ချီတုံချတုံဖြစ်သွားပါပြီ။ဒါကြောင့်ဆုတ်ခွာပြီးလူပြန်စုဖို့အမိန့်ပေးပါတော့တယ်။ဒီအချိန်မှာဗြိတိရှဘက်ကစစ်ကူတွေလည်းရောက်လာပါပြီ။ရုရှားတွေဟာသူတို့ရဲ့ဒုတိယမြောက်တပ်ကူတွေရောက်လာတဲ့အခါအနောက်မြောက်ဘက်ကိုတိုက်ခိုက်ဖို့လုပ်ပါတော့တယ်။အနောက်မြောက်မှာကဗြိတိရှတွေဟာတတိုင်းတွေကာထားပြီးဒိုင်းကာလို့နာမည်ပေးထားပါတယ်။အင်အား1000ဝန်းကျင်ဟာတတိုင်းကိုချီတက်ခဲ့ပါတယ်။တတိုင်းမှာတော့ဗြိတိရှစစ်သား300ခန့်သာရှိပါတယ်။တတိုင်းဆောင်တဲ့အယောက်300ဟာကိုတွင်းမှာရှိတဲ့စပါတန်တွေကိုလှုပ်နှိုးပြီးလှန်စွတ်တွေတက်ခါရုရှားစစ်တပ်ကိုတတိုင်းပြင်ထွက်တိုက်ပါတယ်။မြူတွေထုထဲနေတော့မယ်မို့လှန်စွတ်တွေနဲ့ဝင်တိုက်တာကရုရှားတပ်တွေကိုရှုပ်ထွေးသွားစေပါတယ်။ဒါကြောင့်ရှေ့ဆက်မတိုးပဲရပ်လိုက်ရပါတယ်။ဒါကဗြိတိရှစစ်ကူတွေရောက်လာအောင်အချိန်ပေးသလိုဖြစ်သွားပြီးဘေးဘက်ကနေညှက်တိုက်ခံရပါတော့တယ်။ဒါကြောင့်ရုရှားတွေလည်းဆုတ်ခွာခဲ့ရပါတယ်။ဘာတွေဖြစ်နေလဲဆိုတာအတိအကျမသိသေးတဲ့ရုရှားတပ်ကတော့လူပြန်ဆုတ်ပြီးဟုံးရစ်ကိုနောက်ဆုံးတစ်ချိန်ထိုးစစ်ဆင်ခဲ့ကြပါတယ်။တိုက်ပွဲကပြင်းထန်သလိုကြာပန်းဖြစ်နေပါတယ်။နှစ်ဖက်လုံးဟာမြူတွေကြောင့်တပ်ရင်းတွေနဲ့ဆက်သွယ်များတော့ပဲစိတ်ထဲရှိသလိုတိုက်ကြပါတော့တယ်။နောက်ပိုင်းမှာဒီတိုက်ပွဲဟာအင်ကာမန်တိုက်ပွဲလို့နာမည်တွင်ခဲ့ပါတယ်။ဗြိတိရှခုခံသူတွေပြိုကွဲစပြုချိန်မှာပြင်သစ်တပ်ကူတွေချိန်မီရောက်လာပြီးရုရှားတွေကိုထိန်းထားနိုင်ခဲ့ပါတယ်။နောက်ဆုံးမှာတော့ရုရှားတွေကိုဟုံးရစ်နဲ့ဝေးရာကိုတိုက်ထုတ်နိုင်ခဲ့ပြီးတိုက်ပွဲလည်းအဆုံးသတ်သွားပြန်ပါတယ်။တိုက်ပွဲဝင်ခဲ့တဲ့ရုရှားနဲ့မဟာမိတ်တပ်တွေရဲ့သုံးပုံတစ်ပုံဟာတေသူတေဒဏ်ရာရသူရအဖမ်းခံရသူခံရဖြစ်ကုန်ပါတယ်။စိတ်တက်ကြလာတဲ့ရုရှားတပ်သားတွေဟာစီဘက်စတန်ဘူမြို့တတိုင်းအနောက်ထိပြန်လည်ဝင်ရောက်ခဲ့ရပါတယ်။မဟာမိတ်တွေကတော့ကာလရှည်မြို့သိမ်းတိုက်ပွဲကြီးအတွက်ပြင်ဆင်ခဲ့ကြပါတယ်။ဆောင်းရသည်ရဲ့ခါးသီးတဲ့အေးဓာတ်နဲ့တူရိတ်ခမလောက်ကခြင်းတွေဆိုးရွားလာခဲ့ပါတယ်။ဒါကြောင့်စစ်ပွဲဆင်နွှဲတာကိုယာယီရပ်နားခဲ့ရပါတယ်။နိုဝင်ဘာနှောင်းပိုင်းမှာတိုက်ခိုက်တဲ့မှုန်တိုင်းကြီးကြောင့်မဟာမိတ်ဘက်ကတည်ယူပို့ဆောင်ရေးတင်မော်စင်30ပျက်စီးသွားခဲ့ပြီးအနှွေးတွေနဲ့တခြားဆောင်းရသည်အတွက်လိုအပ်တဲ့အထောက်ပံ့တွေဆုံးရှုံးသွားပါတယ်။အဲဒီကနေမဟာမိတ်တပ်သားထောင်ကနန်းကန်ကတွေးခဲပြီးတိုက်ဆုံးကုန်ပါတယ်။1855ဖေဖော်ဝါရီမှာမြို့သိမ်းတိုက်ပွဲအဆုံးသတ်သွားအောင်ရုရှားတွေကထပ်မံကြိုးစားပြန်ပါတယ်။စီဘက်စတန်ဘူမြို့မြောက်ဘက်အော်တိုမန်တွေတက်ဆွဲထားတဲ့ပူပက်တိုးရီယာကိုဝင်တိုက်ခဲ့ပါတယ်။အော်တိုမန်တွေရဲ့အမြောက်မိုးရွာချမှုနဲ့ကြစ်လစ်တဲ့ခံတပ်တိဆောက်မှုတွေကရုရှားတွေကိုဆုတ်ခွာသွားစေခဲ့ပါတယ်။တိုက်ပွဲဆပြီး3နာရီကြာမှပဲတိုက်ပွဲပြီးသွားပါတယ်။ယူပက်တိုးရီယာကိုတိုက်ဖို့ကြိုးစားခြင်းကရုရှားတွေရဲ့နောက်ဆုံးထိုးစစ်ဆင်ခြင်းပါပဲ။ဒါပေမဲ့စီဘက်စတန်ဘူရဲ့ရုပ်တံရမှုတွေကတော့မပြီးဆုံးသွားပါဘူး။မက်ရှလာမှာဗြိတိရှတွေဟာ Grand Crimean Central မြစ်ထားလန်ဆောက်လုပ်ပြီးစီးသွားခဲ့ပါတယ်။ဒါကြောင့်တင်မောဆက်ရာကနေရှေ့တန်းစီကိုကြည်တွေရိတ်ခါတွေထောက်ပံ့တွေကိုမြန်မြန်ဆန်ဆန်ပို့နိုင်ခဲ့ပါတယ်။မိရထားလမ်းကြောင့်မဟာမိတ်တပ်တွေဟာ မြို့ကိုပိုမိုထိုးစစ်ဆင်နိုင်ခဲ့ပါတယ်။ဒါပေမဲ့လည်းမဟာမိတ်တပ်ထဲမှာတောင်းကျမ်းနေတဲ့ကပ်ယောဂါကိုတော့မတိုက်ထုတ်နိုင်ခဲ့ပါဘူး။တပ်သားတောင်းကနန်းအထိယောဂါနဲ့တိုက်ဆုံခဲ့ပါတယ်။မဟာမိတ်တပ်တွေရဲ့ကြားနေတဲ့စိတ်ဓာတ်တွေဟာစာဒီနီးယားတိုင်းပြည်ကတပ်သားတဲ့ 18,000 ရောက်လာမှုကြောင့်ပြန်လည်နိုးကြားလာခဲ့ပါတယ်။စာဒီနီးယားပြည်ဟာပြင်သစ်နဲ့မဟာမိတ်ဆက်ဆံရေးကိုပိုခိုင်မြဲအောင်လုပ်ချင်ခဲ့တာပါ။စာဒီနီးယားစစ်သားတွေဟာတော်တော်လေးထောက်ကူပြုပါတယ်။ဒါကြောင့်စက်တင်ဘာလ9ရက်နေ့မှာစီဘက်စတပူးမြို့ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။နှစ်ဖက်စလုံးဟာအားကုန်နေကြပါပြီ။ဒါကြောင့်နောက်ဆောင်းရသည့်မတိုင်ခင်အထိခရိုင်းမီးယားမှာနောက်ထပ်စစ်ဆင်ခြင်းတွေမရှိတော့ပါဘူး။အရှေ့ဆုံးကော့ကေးဆက်ဒေသမှာတော့အော်တိုမန်နဲ့ရုရှားတွေဟာဆက်လက်တိုက်ခိုက်နေကြတုန်းပါပဲ။စစ်ပွဲတစ်လျှောက်အသေးစားထိပ်တိုက်တွေ့ဆုံမှုတွေမကြာခဏဖြစ်ပါတယ်။ဒေသတွင်းကလက်တဆုပ်စာမျိုးတွေခံတပ်တွေဟာဟိုဘက်ရောက်လိုက်ဒီဘက်ရောက်လိုက်ဖြစ်နေပါတယ်။ဘယ်ဘက်ကမှပြက်ပြက်သားသားအနိုင်ရအောင်မတိုက်နိုင်ပါဘူး။အခြားရှေ့တွန်းတွေမှာလည်းမပြတ်သားတဲ့တိုက်ပွဲတွေကြီးပါပဲ။အဆော့ပင်လဲဘော်တစ်နဲ့ရုရှားပစိဖိတ်ကမ်းရိုးတန်းတွေပတ်မှာပါ။သွေးတန်ရဲရဲနဲ့အကျိုးအမြတ်မရှိတဲ့စစ်ကိုနှစ်တန်ကြာဆင်နွှဲပြီးတဲ့နောက်1855နှောင်းပိုင်းမှာနှစ်ဖက်လုံးဟာစစ်ကိုမုန်းတီးလာပါတော့တယ်။ဗြိတိရှပြည်သူတွေဟာလည်းမြင်းတပ်တွေအမြောက်ပစ်ကြောင်းနဲ့ခေါင်းတိုးဝင်တဲ့သတင်းတွေမျိုးသိမ်းတိုက်ပွဲဆင်နွှဲနေတော့ယောဂကြောင့်အသေးအပြောက်များတာတွေကိုစိတ်ကုန်လာတာကြောင့်စစ်ပွဲလဲချက်ချင်းအဆုံးသတ်သွားခဲ့ပါတယ်။ကျင်းနဲ့ဓာတ်ပုံလုံးနီးပညာတစ်တွေကစစ်ပွဲရဲ့ဆိုးရွားမှုတွေကိုပုံပုံမြင်သာစေခဲ့ပြီးလူလက်တန်းစားကအစတိုက်ပွဲအခြေအနေတွေကိုသိခွင့်ရှိလာပါတယ်။ဒါကြောင့်လူထုရဲ့မကျေနပ်ချက်တွေကလည်းပိုမိုကျယ်လောင်လာခဲ့ပါတယ်။ဝန်ကြီးချုပ်တဲ့ပေါ်လ်မာစတန်ဟာစစ်ပွဲကိုဆက်လက်ဆွေးနွေးပြီးရုရှားတွေကိုစုပ်ပြတ်သွားအောင်လုပ်ချင်ပေမဲ့လူထုနဲ့မဟာမိတ်ပြင်သစ်တို့ရဲ့ဖိအားတွေကြောင့်ငြိမ်းချမ်းရေးဆွေးနွေးဖို့သဘောတူခဲ့ရပါတယ်။ရုရှားဘက်မှလည်းအလက်ဇန်ဒါ2ဟာဩစတြေးလျဆွီဒင်နဲ့ပရုရှားတို့ကပါမဟာမိတ်ဘက်ကဝင်ကူမဲ့ရိတ်ချေတွေမြင်လာရတာကြောင့်ငြိမ်းချမ်းရေးဆွေးနွေးဖို့ကောင်းကျင်ခဲ့ရပါတယ်။ဒါကြောင့်1856မတ်လ30ရက်နေ့မှာပဲရစ်ငြိမ်းချမ်းရေးစာချုပ်မှာလက်မှတ်ထိုးခဲ့ပြီးခရိုင်းမီးယားစစ်ပွဲကြီးလည်းပြီးဆုံးသွားခဲ့ပါတယ်။စာချုပ်မှာပါလက်စတိုင်းကအော်တိုဒေါက်ချာချ်ရဲ့အုပ်ချုပ်မှုကိုပြန်ပေးဖို့ရုရှားနဲ့အော်တိုမန်တို့ဟာလည်းသိမ်းယူထားတဲ့နယ်မြေတွေကိုပြန်ပေးဖို့နဲ့ပင်လယ်နက်မှာစစ်သင်္ဘောတွေမထားရှိဖို့ခံတပ်တွေမဆောက်ဖို့စတဲ့အချက်တွေပါဝင်ပါတယ်။1881မှာတော့စာချုပ်ပါအချက်တွေကိုရုရှားကဖောက်ဖျက်ခဲ့ပါတယ်။ပြင်သစ်မှာနပိုလီယန်IIIအကြပိုင်းရောက်သွားတာကြောင့်ပြင်သစ်တွေဟာအရှေ့ပိုင်းနယ်မြေတွေပေါ်စိတ်ဝင်စားမှုမရှိတော့ပါဘူး။6နှစ်ကြာ1889ခုနှစ်မှာရုရှားအင်ပါယာဟာအော်တိုမန်တွေကိုနောက်တစ်ချိန်ကျူးကျော်ခဲ့ပါတယ်။ဒီတစ်ခါမှာတော့ကော့ကေးဆက်ဒေသကနယ်မြေတချို့ကိုသိမ်းယူနိုင်ခဲ့ပြီးပြင်ပအနှောက်အယှက်မရှိဘဲဘူဂေးရီးယားနဲ့အခြားနယ်မြေတွေကိုလွတ်လပ်ရေးပေးနိုင်ခဲ့ပါတယ်။ရုရှားတွေကရသင့်တာကိုယူပြီးဒီအတိုင်းပြန်သွားတာကြောင့်ခရိုင်းမီးယားစစ်ပွဲကိုဘာလို့ဆင်နွှဲခဲ့ရတာလဲဆိုပြီးတွေးခဲ့ကြရပါတယ်။အချုပ်ဆိုရရင်တော့ခရိုင်းမီးယားစစ်ပွဲရဲ့ရလဒ်ကနှစ်ဖက်လုံးကအသက်တွေပေးဆက်လိုက်ရတာပါ။မဟာမိတ်တပ်သားပေါင်း 365,000 ခန့်သေဆုံးခဲ့ပြီးအဲ့ဒီထဲကမှ 302,000 ခန့်ကယောဂကြောင့်သေခဲ့ရတာပါ။ရုရှားဘက်ကတော့အသက်ပေါင်း 330,000 ခန့်ဆုံးရှုံးခဲ့ရပြီးအဲ့ဒီထဲကမှ 89,000 ခန့်ဟာယောဂကြောင့်သေခဲ့ရတာပါ။စစ်ပွဲတွေကဗျူဟာပိုင်းရောရုပ်တိပိုင်းမှာပါအတွေးနှဲခဲ့တာတွေကြောင့်ဗြိတိန်လူထုဟာဒေါသထွက်ခဲ့ကြပါတယ်။စစ်တပ်ကိုပြန်လည်ဖွဲ့စည်းဖို့နဲ့စစ်တပ်သားတွေထပ်တိုးဖွဲ့စည်းဖို့တောင်းဆိုမှုတွေများပြားလာပါတယ်။စစ်တပ်ပြန်လည်ဖွဲ့စည်းဖို့တောင်းဆိုမှုတွေကိုပိတ်ပင်ထားခဲ့ပေမဲ့စစ်ဆေးတပ်ကိုတော့နာမည်ကျော်စစ်ဆေးနက်စ်ဖလော်ရစ်နိုင်တင်ဂေးမယ်ရီစီကိုတို့နဲ့ပြန်လည်ဖွဲ့စည်းခဲ့ပါတယ်။ပိုလဲအောင်မြင်ခဲ့သလိုဗြိတိန်မှာ professional သူနာပြုတပ်လည်းတိုးတက်လာခဲ့ပြီးဗြိတိရှပြည်သူတွေရဲ့ကျန်းမာရေးစောင့်ရှောက်မှုလည်းတဆင့်မြင့်လာခဲ့ပါတယ်။ရုရှားမှာတော့ရှုံးနိမ့်မှုကြောင့်အရှက်ရသွားပြီးဥရောပကိုမှီအောင်လူနေမှုအဆင့်တန်းတိုင်းကိုတဆင့်မြင့်ပြခဲ့ပါတယ်။ ခရိုင်းမီးယားစစ်ပွဲပြီးပြန်လည်တည်ဆောက်ရေးလုပ်ငန်းစဉ်တွေမှာမြေယာရှင်စနစ်ဖျက်သိမ်းတာ၊မီးရထားလမ်းနဲ့ကျင်းတန်းကွန်ရက်တွေကိုချက်ထွင်တာ၊စစ်ပညာကိုအဆင့်မြင့်တင်တာနဲ့စစ်တပ်ကိုပြန်လည်ဖွဲ့စည်းတည်ဆောက်တာတွေပါဝင်ခဲ့ပါတယ်။ခရိုင်းမီးယားစစ်ပွဲဟာစစ်တပ်ရမှာကြုံတွေ့ရတဲ့အဆိုးဝါးဆုံးအကျိုးပြစ်တွေကိုမြင်သာစေခဲ့ပြီးနှစ်ဖက်စလုံးကိုတိုးတက်စေခဲ့ပါတယ်။ဒီကနေနီးပညာပိုင်းကိုပါအစစ်မြစ်တင်ပေးခဲ့ပြီးရုရှားမှာအမျိုးသားရေးနိုးကြားလာစီပါတယ်။ဒါတွေကလက်ကျန်19ရာစုမှာရုရှားရဲ့နိုင်ငံခြားရေးမူဝါဒပေါ်အကျိုးသက်ရောက်စေခဲ့ပါတယ်။ဗော်လ်ကန်မှာရုရှားတွေရဲ့ဝင်ရောက်ဆွတ်ဖက်မှုဟာနောက်ပိုင်းကာလမှာအမျိုးသားရေးမကျေနပ်ချက်တွေဖြစ်စေခဲ့ပါတယ်။1914မှာတင်းမာမှုတွေပေါက်ကွဲသွားပြီးဩစတြီးယားမင်းသားတစ်ပါးကိုလှုပ်ကြံခဲ့ကြပါတယ်။ခြုံပြောရမယ်ဆိုရင်တော့ခရိုင်းမီးယားစစ်ပွဲဟာပထမကမ္ဘာစစ်ကိုအစပျိုးပေးခဲ့တဲ့စစ်ပွဲတစ်ခုဖြစ်ခဲ့ပါတယ်။ဂျေဇုတင်ပါတယ်။